ကျွန်တော်ကခရိုင်အတွင်းမှာရှိတဲ့မြေသိမ်းခံတောင်သူတရားခန့်စုပေါင်းပြီးရောင်မြမြို့ဖူကြီးခန်းမှာမှာမီဒီယာများနဲ့တွေ့ဆုံကဒေသရှင်တွေပြုလုပ်ခဲ့ကြပါတယ်မြေသိမ်းခံတောင်သူတွေကိုနိုင်ငံတော်အစိုးရကမြေယာလေးပြန်လဲလွှဲအရာမှာမူလပိုင်ရှင်တွေလက်ထက်ကိုပြန်မရောက်ခဲ့တဲ့အကြောင်းနေနဲ့မြေယာနဲ့ပတ်သက်တဲ့ဌာနဆိုင်ရာဝန်ထမ်းတွေရဲ့မမှန်မကန်လုပ်ရတွေကိုတာဝန်ရှိသူတွေကအ
ဒီကနေ့ကျွန်တော်တို့ရဲ့မြေတွေကိုဟုတ်မလားနိုင်ငံတော်အကျိုးပဲဖြစ်ဖြစ်ကုမ္ပဏီအကျိုးပဲဖြစ်ဖြစ်လုံးသုံးဆွဲတဲ့ဆိုလို့ရှိရင်မြေရိုကျေးတည်နှံရိုကျေးရရှိဖို့ပါနံပါတ်3လက်ရှိကျွန်တော်တို့မြေဟာနဲ့ပတ်သက်တဲ့ဌာနဆိုင်ရာဝန်ထမ်းတွေရဲ့မမှန်မကန်လုပ်နေကြတွေကိုနိုင်ငံတော်အစိုးရနဲ့တာဝန်ရှိသူတွေကဥပဒေနဲ့အညီထိတိကျောက်ရောက်ရေးယူဖို့ဒီရိုကျေး၃ချက်န
ကိုမမမကန်ထုတ်ပေးတာပြီနေ့နာကြီးတစုံတရာမပြီးပဲအတင်းအဓမ္မသိမ်းယူခံရတာတွေကိုရှင်းလင်းပြောကြကြင်တာကြောင့်ဒေသနာရှင်းလင်းပွဲကိုလာရောက်ခဲ့ရတာဖြစ်တယ်လို့တောင်းသူတူကပြောပါတယ်96နှစ်မှာ6ရက်က3နဲ့96နှစ်မှာ9ရက်ကကျော်သိမ်းပြီးတော့မတရားမြေစင်းနဲ့ရက်ကွက်တက်လာတဲ့အုပ်ချုပ်ရေးမှုတွေအကုန်ပေါင်းပြီးတော့ကျွန်တော်တို့နေ့နာကြီးတစုံတရာပေးခြင်းမြေရွက်ပေးခြင်းမရှိဘဲနဲ့ ကျွန်တော်လည်းလေကစံအားကြီးကောင်မတရားသိမ်းသွားခဲ့တယ်အခုသတင်းစာရှင်းလင်းပွဲကိုတက်လာလဲဒါဒီနဲ့ပတ်သက်ပြီးမြို့နယ်မြေစင်းရဲ့မမမကန်လောက်ရတွေတော်တော်ကိုယ်စားလှယ်တွေဘယ်လောက်စာတင်တယ်ဘယ်လောက်တိုင်တိုင်းဖြည့်ရှင်းပေးမှုမရှိလို့တက်လာခြင်းဖြစ်ပါအဲ့ဒီသတင်းစာရှင်းလင်းပွဲကိုသက်ဆိုင်ရာမြို့နယ်ခရိုင်တောင်ဝင်းရှိသူတွေနဲ့ပြည်သူကိုယ်စားလှယ်တွေကိုဖိတ်ကြားခဲ့ပေမဲ့တက်